Bali Wahara Masu Tanche, no? Bali Wahara Masu. Bali Yellow Mobile, no? The Wakoya vocabulary, Wahara de go, Senate or what? A lot of mammy on so with all vocabulary, Wahara de go, Suit Halo Yare, no? Ubama, Timasoida, Bali Tenda, no? Bali Tenda the cook. That's why Sayaka, the Gaza Pide, Patamatapa, to the other part the Gaza, Daddy at the part the Gaza, Strotaba the Gaza, Bisama, Satama. The Lord the Gaza Pide Niama, Wahara vocabulary, Pare, no? The Lumulipo. The Wahara de go. No, the Wahara, go at Topia Maveli, no? The Osama Yida Kama, Lijika Yida Kama, some weapon Kama. Elusoido, or the Tenda to cool you where Tedelu Pama Pew, no? The Tango, the cha, the chapping a yellow need there. The chapping a yellow need there. That we met the Dadu or key to a hand to ever, no? I looked at the Lucide. No, same as we let Uzabi or Miji, no, coming a yishide, coming a beach of Asama Yida Kamare. Hello, so the war had a lady go, Sulam, no? The war had a lady go sledge, no, Megrosa water mate, be Ekra Willy Sele, Elule, Lojarashide, no? Aquaro exema temino, Papilus suara leso ye, the candle Dilemo Paline Pilede. No, the Bali Ubelu Pada Payama Kumatiu Elusue, Lichika Gianane, Chachare. No, or the Gaza did who be to hoop Jaido, Genia Rabono, the Gaza or Amela Machida Ludia to air, the Gaza de Amela Piacinia, Norgasi, Dilemo Igli, what Jadu Pali Lupiare Kamale. No, Igli what Jadu Pali Lupiare Kamale. No, go up a little materials we Chacharabano. No, Uma teacher, hola. Teacher, the student, Siaga. John down they go Santi Pide. Hold about teacher, say a ho. The Macua Goa, Tida, so we don't map a lot on Tatula. Asriola. No, Tatula, Asriola. A pepe at omle. Papilas or the chose area go down to the low payment, no? Papilas or China go the city to a period, no? To pay a long lady over, no? Eddie upon a bit or literacy, no? Maguata Tulu paid her the Gansari Mavoli, that two love paid her the Asrio Tele, no? Mamma Lavus will mad, no? Time 2 years the city legit how go jovido, Malay city de boo, no? Allo de shide. Allo de atwe, no? Tajo, Goga, the Igliwara Milane, Paligo, Chachimiti Uswe, Salu Loyon, Paligo Milane, Igliwara, Mamma Miuswe, Salu Loyon, Taligo, Megruso, Watermatero, Ekrabuli Sigame. Timaro, Esema Terrabano, Megruso, Exema Terrare. The Luo had a lady, thick barrage, not the Tobano, Tota. A Totorigo, Pada Piarenia Male. Totorigo Pada Piarenia Male, walk a lady Yara, a lady bono. Totorigo Yaro to Otika, Pure Haligo, Pure Ekra, Pure Wahararigo, Mabono, Mayamabo. The Wahararigo, Pelotemles to the part of Pago, Boma Taylor, or Chima Bobono. The part of Pago, also see alone the sable, the Kaya Selo. No? Hedo, at the Egli Hanigo, better timeless way,
vocabulary တွေကိုထည့်မယ်နော် vocabulary တွေကိုထည့်မယ်လေ့ကျင့်ခန်းလုပ်တဲ့အခါမှာလွယ်ရောပေါ့နော်လေ့ကျင့်ခန်းလုပ်တဲ့အခါမှာပို့ပြီးတော့ယူရတာလွယ်ရောဥပမာဒီမှာ Meadow with me to the horse နော်ဟုတ်ပြီ the monk preach the country to you နော် to you အဲ့လိုပေါ့Mandi နော် Mandi ပူပတိနော Mandi ဆိုတော့ minister ပေါ့နော် Mandi ပူပတိနောသိခင်နော်လက်ပေတတိမ minister လို့ရှိတယ်လေ minister တော့ထားပါတော့ကိုကတော့အမိတ်ဆအမကြီးပေါ့နော်အတဲပေးအမိတ်ဆလို့တော့ထည့်ချီတော့ထည့်လို့ရတာပေါ့ဒါပေမဲ့သူပေးတဲ့အတိုင်းတာမှာတော့ Mandi ပေါ့နော်အတန်ပေးအတဲပေးပေါ့အဲ့ဒီအစိတ်ပဲပေးသေးတယ်အဲ့ဒီအမိတ်ဆဆိုတဲ့အစိတ်မပေးသေးဘူးအဲ့လိုဆိုရင်သူ့ရဲ့လေ့ကျင့်မှုသူ့ရဲ့ပို့ချမှုကိုမကြော်လို့စေချေသေးဘူးအဲ့ဒါကြောင့်နော်မာဒီမသိဘူးဆိုရင်နော်ဘယ်လိုသွားယူမလဲအဲ့လိုပေါ့အဲ့ဒါကြောင့်အဲ့ဒီလိုအဖစီရတဲ့ဟာလေးတွေကို vocabulary ထဲမှာတင်ထားနော်တပတ်ရတဲ့အလုံး20ပေါ့နော်ဒီလိုမျိုးဒီဘက်မှာပါဠိဒီဘက်မှာနော်ဒီဘက်မှာအင်္ဂလိပ်ပေါ့အဲ့လိုလေးမှာပေါ့နော်ဒါဆိုရင်ပြီးလို့ဆိုရင်သူ့ရဲ့ topic လေးတွေကိုဒီမှာကြည့် topic လေးတွေကို select ပေးနော်ဒီထိပေးရမှာဟုတ်ဒီထိနားပေးလို့မရဒီထိပေးရမှာအဲ့ top အဲ့ခေါင်းစီက select ဖြစ်နေပြီဆိုရင်ဒီမှာ data ထဲမှာ filter ဆိုတာရှိတယ်နော်ငါကိုလည်းဒီလိုဖြစ်နေနော် filter ကိုနှိပ်လိုက်ရင်ဒီမှာဒီဖောင်လေးတွေကျလာပြီနော်ဒါဆိုရင်ကိုကအစမတွေလေ့ကျင့်ခါတွေရေးတဲ့အခါမှာနော်အစမတွေလေ့ကျင့်ခါတွေရေးတဲ့အခါမှာကျွန်တော်မန်ဒီမီနီစတာလို့ပေးလိုက်တယ်မီနီစတာကဘာလဲနော်မီနီစတာအမေဆာလားမန်ဒီလားဘယ်ဟာသိုးကောင်းမလဲဒါဆိုရင်ဒီထဲမှာအင်္ဂလိပ်လိုပေးထားတာဖြစ်တဲ့အတွက်အင်္ဂလိပ်မှာနော်မီနီစတာလို့ရေးကြည့်လိုက်မလို့မီနီစတာဆိုဒီမှာပေါ်လာပြီလားနော်ဒီကစားလေးနော်ဒီကပါလဲဆိုတော့မီနီစတာလေနော်နောက်တော့ဒါဘယ်ခဲဝေပို့လေးလဲဆိုတော့ဒီမှာလည်းနည်းနည်းပါမှတ်ထားပေါ့နော်အဲ့ဒါဆိုဒီမှာချက်ပေါ်တယ်ဒါဆိုရင်ဒီစလုံးလေးကိုတုံးလိုက်ရိုးပဲနော်အဲ့ဒီစလုံးလေးကိုသုံးပြီးတော့နော်ဒီမှာထည့်လိုက်အမစ်စောထည့်ချင်တာထည့်ရမှာလေဒါပေမဲ့သူ့ရဲ့တစ်စိတ်ချင်းလေးကျင်းမှုကြော်ရည်လဲတချို့ဆရာကမပေးတော့သေးဘူးနော်မပေးတော့သေးဘူးဆိုအဲ့လိုမျိုးပေါ့ we get that ပါလေ picot picot ရပါလေနော်ပုံမှန်ဒီ subject ကိုပဲလုပ်တဲ့လူကကိစ္စမရှိဘူးပုံမှန်ဒီ subject ကိုပဲလုပ်တဲ့လူကကိစ္စမရှိဘူးဆိုပေမဲ့နော်နေ့စနေရအောင်တက်တဲ့လူတွေနော်ဆိုရင်တချို့ဝါဟာရလေးတွေအဲ့လိုထိလက်မကြည့်တော့လေ့ကျင့်ခန်းလုပ်ရမယ်ဆိုတဲ့အခါမှာဝါဟာရတွေကမေ့ pico ဘယ်လိုပန်တာပြမလဲ PEACOK ဒီထဲမှာအင်္ဂလိပ်လိုသွားစာကြည့်လိုက်မှာကွာ PEO ဒီမှာပေါ်လာပြီ pico နော်ဒီမှာ pico ဆိုတာ tiki ဟုတ်ပြီ pico ဆိုတာ tiki ဒါဆိုရင်ကိုဒီမှာထည့်လိုက်ရောပဲဒီမှာနော်ဒီလိုပဲပါဠိမှာဒါတော့ဒီဘက်ဟာရတော့ပါလေဒီဘက်ဟာတော့ပါဠိလိုပေးတယ်အင်္ဂလိပ်လိုပြတာနော်ဟိုမှာမပုဒ္ဒါကိရိတောင်နော်ကိရိဆိုတာတောင်အရုဟတိတက်ရောက်ဤနော်အရုဟိန္တုတက်ရောက်ပြီနော်ပါပကာရီမကောင်းမှုကိုပြုသောသူတို့သည်နော်ဒီပါတိဋ္ဌိပါနော်တိဋ္ဌိတထေးသည်တိဋ္ဌိကိုဘယ်လိုဘာသာပြမလဲ
rich မှာလားရတယ်ပြလို့တော့ရတယ်နော်ပြလို့တော့ရတယ်ဒါပေမဲ့ဒီမှာဘာလို့ပြတာလဲဆိုရင်ဥပမာတိထီငါကလေးတိထီကိုဘယ်လိုပြမလဲဆိုဒီဘက်မှာဘာလေးရှိတယ်ဘာလေးလေးကိုနေတိထီလို့ရေးကြည့်လိုက်မယ်တိပေါ်တော့ပေါ်နေပြီလားတိထီနော်တိထီလို့ပေါ်နေပြီဒီမှာ million တိထီနော်ဒီဘက်မှာဆိုရင်သူကဘာခဲလဲတခါတည်းမှာပါပေါ့ရောနေမှာဆိုလို့ဆိုရင်ဒီဘက်မှာနော်ဤကာရတာပေါ့နော်ဤကာရတာဟုတ်ပြီအဲဆိုရင်တိတ်ထီလဲရပါပြီအဲ့ဒါလေးကိုယူပြီးတော့ကိုရဲ့အစမ်းမထဲကိုထက်နော်အစမ်းမထဲကိုထက်အဲ့လိုဆိုရင်နော်အစမ်းမထဲကိုထက်လိုက်တဲ့အခါမှာတော့အစီပြေးသွားတယ်နော်ပို့ပြီးတော့ပြီးမြတာပေါ့လေနော်ပို့ပြီးတော့ပြီးမြတာပေါ့မမပုဒ္ဒါကိရေတောင်တော့အာရုဟေတုတက်ကြကိုပြီးတက်တာကိုဘယ်လိုရေးမလဲ climb လို့တော့မလား ascent အာရုဟေတုเนาะတက်ကြကိုပြီးဒါဆိုအာရုဟေတုကိုအာရုဟေတုဒါတော့ဒီမှာတော့ဖာကိုတိတာမှားထားတယ်အာရုဟေတုဆိုတော့ပါဠိเนาะအာရုဟေဒီမှာတော့မထားသေးဘူးဒါပေမဲ့အာရုဟိဆိုတာရှိတယ်ဒီမှာအာရုဟိเนาะဒါဆိုရင်ascent เนาะအဲ့ဒါလေး3ပေါ့ climb the mountain ဒါဆိုရင်เนาะဒီမှာဆိုရင်ဒီလိုမျိုးကိရိယာကိုတိတာမှားလို့လည်းရတယ်ရောပြီးတော့မှားလို့လည်းရတယ်เนาะခွဲပြီးတော့မှားတာပိုကောင်းတာပေါ့ဒါတော့နာပုတ်တွေကိုမှားပြီးဒီဘက်မှာသူ့ရဲ့ကာရာတို့တခါတည်းမှားเนาะဘာနဲ့တူရလဲအဲ့ဒါမှသူ့ရဲ့ခိုင်းစီပုံစံကိုပေါ့သူခိုင်းစီပုံစံကိုတိပြီးတော့ရှာလာလွယ်တာပေါ့နော်ဥပမာကိုစီဘေလီတဲ့နော်ကိုစီဘယ်လိုပြမလဲဒါကတော့ဘေလီ BELL ဝယ်ဘေလီလို့တွေ့ပြီဆိုရင်ဘာလို့ဘယ်လိုရေးမလဲ BELL ဝယ်ဒီမှာကိုစီတဲ့နော်ကိုစီဆိုတော့ E ဆိုတော့ဟုတ်လားအကီနဲ့တူတာလားဂါပတိနဲ့တူတာလားနော်အဲ့ဒါသူ့ရဲ့ကန္နာလေးတွေနဲ့သူ့ရဲ့ခဲဝေပုံနဲ့ရေးထားတယ်ဒီဘက်မှာ E E ဆိုတော့ဒါဂါပတိနဲ့တူတာပေါ့နော်ဂါပတိနဲ့တူတာရတိဒါတော့ဝေါ်ဟာရတွေကိုစုတဲ့ပုံစံလေးဝေါ်ဟာရတွေကိုစုတဲ့ပုံစံပေါ့နော်ဟာနော်ဝေါ်ဟာရတွေကိုစုထားတယ်ဆိုအဲ့လိုစုထားလို့ပြောတာပါနော်အခရာဝလိတဲ့စေတော့ရတယ်ဒါပေမဲ့အခရာဝလိတဲ့စေမယ်ဆိုရင်နောက်လည်းထပ်ရအောင်မယ်နောက်ပြီးတော့ဒီတော့တွေးမှာနောက်ပြီးတော့ကိုကူးထည့်တဲ့ခါမှာလည်းတစ်ခုလေးလိုက်ပြီးတော့ရှာနေရပါနော်အဲဒါကြောင့်ဒေခါစာလည်းပဲနော်ဒေခါစာတိတ်ဆိုရင်ဒီမှာဒေခါစာတိတ်တဲ့ဟာတိတ်ကဟာတွေအလို့ထက်ဘာဖြစ်လဲနောက်ကျမှဒီကနေရှာလို့လည်းရတာပဲနော်ဘယ်လိုပဲဝေလေးနော်ကပိလို့ရတာလည်းပေါ်လာပြီနော် E ကာပတိနဲ့တူတယ်တလည်းစေဒီကစား3နော်အဲ့လိုမှတ်ထားရတော့များပါလေနော်များတာပေါ့ဘာဖြစ်လဲဆိုတော့ဒီကစားတွေကနောက်ဆိုရင်များလာမှာလို့များလာမယ်ဆိုရင်အများအားပြန်မကြည့်နိုင်ဘူးဒီမှာဒီကစားတေးမှာရှိတဲ့ဟာတွေနော်နေမှာရှိတဲ့ဟာတွေတောင်းမှာရှိတဲ့ဟာတွေနောက်ဆိုများလာပြီစာရွက်ထုတ်ထားရတော့မှကိုတုံးရမယ့်အလုံးကိုတော့ရမယ့်အလုံးဘယ်နာပါမအောင်ခါကြရင်ပြန်မမှတ်မိတော့အဲ့လိုလေးမှတ်ထားရတော့ပြောပါပေါ့ယူတော့ရတာလွယ်တာပေါ့လေနော်အစမ်းမ
ရေးတဲ့အခါမှာမတည်ဘူးဆိုတခါတည်းဝေပြီးတော့ရက်ထည့်ပြီးတော့ကိုဖြူဖြစ်စရာမလိုပေါ့နော်